ကမ္ဘာအဆင့်တစ်ဟာတင်းနဲ့အကြောင်းမော်တူဖြစ်သူအန်ဒီမာရီဟာတင်းပါထိုင်ရာကနေအချိန်မီပြန်လည်တက်တာလာခြင်းမရှိတာကြောင့်ဩစတြေးလျအိုးပင်းပြန်ပွဲကနေနှုတ်ထွက်သွားပြီဖြစ်တယ်လို့သိရပါဗျ။အသက်30အရွယ်မာရီဟာ2018ခုနှစ်အတွင်းအဲ့ဒီထိုင်ရာရရှိခဲ့တာဖြစ်ပြီးပြီးခဲ့တဲ့ဝင်းဘယ်ဒန်အိုးပင်းကွာတာဖိုင်နယ်ပွဲစဉ်မှာရှုံးနိမ့်ခဲ့တဲ့ငါစပြီး ATP ပြန်ပွဲတွေမှာပါဝင်ရှင်ပြန်လည်ခြင်းမရှိတော့တာလည်းဖြစ်ပါဗျ။မာရီကယခုနှစ်တော့မဲပုံးမှာပါဝင်ဖို့အသင့်အနေထားမှာမရှိတဲ့အတွက်အဲ့ဒီပြန်ပွဲမှာပါဝင်နိုင်မှာမဟုတ်တော့ဘူးလို့ကြေညာချက်ထုတ်ပြန်ခဲ့ပါဗျ။ဒါပြင်နီလန်အားလုံးကိုရွေးချယ်ဆုံးဖြတ်ဖို့အတွက်ခဏလောက်အင်ပြေရမှာဖြစ်ပေမဲ့အားပေးမှုတွေအားလုံးအတွက်ကျေးဇူးတင်ရှိကြောင်းနဲ့မကြခင်မှာတင်းနစ်ပြန်ကစားနိုင်မှုမျှော်လင့်နေလို့လည်းသူကပြောပါရယ်။ Australia Open ပြိုင်ပွဲရဲ့ Driver ဖြစ်သူ Craig Tiley ကတော့ Andy ဟာတင်းပါတဲ့အကြောင်းခက်ခဲတဲ့ကာလတစ်ခုကိုဖြတ်သန်းခဲ့ရတယ်လို့ Australia ရဲ့နေရာဒီအတွက်ပြင်ဆင်မှုတွေအစွမ်းကုန်လုပ်ဆောင်ခဲ့တယ်ဆိုတာကိုအပြည့်အဝနားလည်ကြောင်းနဲ့ခက်ခဲတဲ့အဲ့ဒီဆုံးဖြတ်ချက်ကိုလည်းလေးစားမိရဲ့လို့ပြောပါရယ်။ကဘာထိုက်တဲ့တင်းနစ်ကစားသမားအချို့ဟာဒဏ်ရာပြဿနာတွေကြောင့်ယခုနှစ်ရဲ့ပထမဆုံး Green Slam ပြိုင်ပွဲကြီးဖြစ်တဲ့ Australia Open မှာပါဝင်ရှင်မြိုင်မှုမရေရာမှုတွေရှိနေချိန်မှာပဲ Murray အနေနဲ့ပြိုင်ပွဲကနေနှုတ်ထွက်သွားခဲ့တာဖြစ်ပါတယ်။ Australia Open ပြိုင်ပွဲကိုတော့လာမယ့် January 15ရက်နေ့မှာစတင်ကျမှတ်သွားမှာဖြစ်တယ်လို့သိရပါတယ်။ကဘာအဆင့်တစ်ကစားသမား Hawk နဲ့ Australia Open မှာ Champion ဆု6ချိန်ရရှိထားတဲ့ Novak Djokovic ဟာလည်းညာဘက်တရောင်စစ်ဒဏ်ရာကြောင့်ပြီးခဲ့တဲ့ July လကကျင်းပခဲ့တဲ့ Wimbledon Open Quarter Final ပွဲစဉ်ကနေနှုတ်ထွက်ခဲ့ရတယ်လို့လက်ရှိမှာလည်း Abu Dhabi မှာပြုလုပ်မယ့်ပြပွဲနဲ့ကာတာအိုးပင်းပြိုင်ပွဲတွေမှာလည်းပါဝင်ဖို့ကိုဖြတ်သိမ်းခဲ့ရလို့သိရပါတယ်။အာရှနံပါတ်1တင်းနစ်ကစားသမားနီရှို့ကိုရီဟာလည်းညာဘက်လက်ကောက်ဝတ်အယူဆုပ်ပြဲထိုင်ရန်ကြောင့်ဩစတြေးလျအိုးပင်းပြိုင်ပွဲကနေနှုတ်ထွက်ခဲ့ရတယ်လို့သိရပါတယ်။